sih yang dah kesah soal ni, ada ni ada yang tu pencen apa macam. Richard Dubler Fong, cukup cepat awal ni, sih ni bawa. Alai cili ni, alat lu ni, wajah. Kita ni tipu ni, mereka sanya customer ni, nak lupa jangan sih ni, di kita di ni semua, kalau alam tu seni bawa ni, joshi. แค่ไรบ่เนาะที่เข้ามาบ้าตัวผู้ใจตัวผู้ใจอะไรก็ว่าลูกชาวลูกอาจจะบ่เนาะก็ว่าออนไลน์สิ่งต่างๆแค่สาสวัสดีอันนั้นเนี่ยยังมุดตัวเป็นเจนนะบ่เนาะตัวที่ออนไลน์อะกูยังเดชโดปลาฟองอะยังแค่สาดอวิบดอมีเดียไปปูเลยเชฟยังตัวอวิชีเดียวจันทร์รุ่นดีมาบีมาเลยตรงเนี่ยปีดูรีนี่ด่ายามยาร์ดิ เราจะคุยกันเราดีกว่าเป็นนายเดินสู่เรื่องการละมาหรือสายนี้ตัวผู้ปัญญาจะเราคุยว่าอะไรโอเคแค่สี่เดือนดูมีอะไรนี่อะไรช่างมีอะไรเดี๋ยวในเดียวในเรื่องพายาเลยมาที่วัยใจสุดหรอมาเจอคู่อีมันหนีไปหรอเวลาอยู่ยาวเนี่ยไปเช่าเอาเวลาไปเช่าเอาเจ้าวัยนี่เลยยิ่งอยู่อันนี้กินกินนี่เนี่ยกูรู้จักเนี่ยพี่สี่เดียวเนี่ยตุยอะไรเราจะคุยว่าดีกว่าย้อนชาปีเดี๋ยวนะวันที่กี่วันเสียชีวิตนะใส่สูตรชินาตะเกียกูพี่สี่ยี่ตุยก้อนเนี
customer mera regular customer le shi de dilo myo di ho covid 19 di kala ma di anupanya shin ni ya le ho zalan ni ba ye ya da ne ne ho che do ma shi do no ne ne di di ka yoga chang khana sign ni de chei ma dilo myo paw la tu le pye tan ne ti twei de no ka sign ye customer ri no anupanya shin ni ye di pye tat de ne so do a kon lo a long twet sin pye ba le jo shi de ကလာဆိုတော့ဘုံဘောလေကိုယ်လေးကိုစီသွားပါဟုတ်ပါဟုတ်ကတော့ဒါအခုအားလုံးတရားကြပြီဒါအားကြမှုတော့ဘူးဆိုတော့တရားဆက်လို့တောင်းစီလာအွန်လိုင်းမှာပဲဆက်ပြီးတော့ဒါရှိနေပါပါရှိမှာပါဟုတ်ကဲ့သူကရှိနေတယ်ပြန်ပြန်ရရှိတယ်ဘယ်သွားနေလဲပေါ့ဒါဒီဟိုဟိုဒီဂျစ်တယ်ပလက်ဖောင်းတစ်ခုဖြစ်သွားပြီလေရှိနေပါပါအားလဲချိန်လေးတွေအားသလိုလေးတွေသွားကြမှာအဲဟိုတိုင်းဆီအောင်တော့အရန်စီပြီဒါမှန
ပြောလဲပြောဖို့ကောင်းတာပေါ့နော်ဟိုကိုပစ္စည်းအားပေးတယ်ဆိုတော့ပြောစရာကောင်းတယ်အခုကတော့အွန်လိုင်းရောနည်းနည်းတော့ပါဝါပေါ့နော်ပြင်ထွက်ကြတာပေါ့နော်အဲ့ဒါဆိုင်မှာလည်းအဆင်ပြေတဲ့အွန်လိုင်းရောဟိုကရောစနော်အားပေးတယ်နော်အားပေးတယ်ကတ်စတာမဆီဟုတ်တယ်ဟုတ်တယ်ကောင်းလားရောင်းရောင်းပြောင်းရပေးအင်းကကိုယ်ကြိုက်တယ်အာအဲ့ဒီလိုရောင်းတော့ ကြာကြာနေတူတူပြပါဘုရားလို့လေးဒါပြတယ်တချင်မဲ့ဝေစားခြင်းမိလားသူ့လို့လေးအပြည့်ပြပါဘုရားလေးတစ်ချက်အားပေးတာဟုတ်ပြီကောင်းတယ်မဟုတ်လားကြောင်းညာတာဘာလို့ကောင်းတယ်မဟုတ်လားပြောညာတယ်ရမ်းသဘောကျကြတယ်ဟိုကွန်လေးလို့ဆိုလဲဟုတ်တယ်ကွန်လေးကျတော့စနေလဲကြောင်ညာတာမှာမဆားနေကြလေသူကကြိုက်တယ်ကြာလေးကအဲသူကသူကနောက်မှတိလို့လေစီဝါရေးတစ်ခုကတော့လောက်တာစီဝါရေးလောက်တာတော့ကောင်းတယ်ဘာပဲဖြစ်
ဒီနေ့ကကျွန်တော်မက်ဆင်ရောတင်ကြီးဝင်းစင်ရွှေရတနာဆိုင်ရဲ့ပရိုမိုးရှင်းပွဲလက်ကီဒရောမေနိုက်တဲ့နောက်တစ်ခါကျွန်တော်တို့တွေကဒီလက်ဝတ်ရတနာတွေဝတ်ပြီးတော့ဒီပြည်သက်မပါဘဲနဲ့ပေါ့အွန်လိုင်းကနေပေါ့နော်ဒီ MC ကနေလိုက်လို့ရေးထားရတဲ့ပိုးကြပြုခင်အမဖြစ်ပါတယ်မင်းသမီးလေးပိုးကြပြုခင်အတွက်ဝယ်ပင်းရင်းနဲ့ကန်ထူးသွားတာပါကဲမက်ဆင်ရပဲနောက်ထပ်သမဲနှိုက်ပေးလိုက်ပါအဲ့ဒီမဲလေးရတော့ကျွန်တော်တို့ TV ဖြစ်ပါတယ် TV စုမဲလေးဖြစ်ပါတယ်ကဲကိုရဲတို့ကြီးညာပေးပါအောင်ခင်ဗျာပြည့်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 ပါပြည့်ပြည့်ဖြစ်ပါတယ်ဘာသွားလို့တော့အရင်ပြည့်ကြရတာမဟုတ်နော်အဲ့ဒါဟိုပစ္စည်းဝယ်အတွက်ဒါသူ့ပြန်မှုပေါ့နော်ပရိသတ်ဦးတို့အဲသူတို့ကစတမာတွေကိုကျေးဇူးဆက်တဲ့အနေနဲ့ဒီလိုကန်စမ်းမဲလေးဖောက်တယ်ဆိုတော့
ก็ว่าดูยังกูว่าแต่คุณน่ะสุขาเนาะก็พอได้เลยโอ้โหมาหกดาวมาตรวจได้ปีที่เพียร์เลยดิตอนเนี้ยเป่าตัวแล้วคุณน่ะดิเป็นตัวเป็นตัวตัวน้องวิโรดีรู้สึกยังติงกี้เว้ยเส้นเชื่อนาใส่มาเมื่อกี้จอยาใหญ่เด่นเนาะเส้นยอคุณน่ะดิมีดีโกลุปาร์เลยชาวยาวลงเนี่ยจอยาใหญ่เด่นใหญ่วิโรดาดีเนี่ยมากูรู้ว่าดากันสามเอลาวิโรไนปีอาร์ดาไอ้ตัวเลยเวลาเว้นตัวเลยมันติงกี้เว้ย เส้นชื่อนาสัญญาณดีเวเร่คัสตอมารีพอมาเจ้าตุ้งเบียนเนี่ยดีเนี่ยบ่เนาะมอเตอร์ก็ป่าวเป็นโฟนนี่อ๋อวิดาร์นี่อ๋อก็ลงปีเดียวด้วยยังกูดีที่มาเวบีเดียเวเร่ลูกพี่สี่เลยยาร์เลยการเล่นการทุนนี่ยาร์เลยสุดโต้นั่นมีอยู่ขันซาบุญสี่เดียวยังคงรู้เลยยาร์แล้วบ่เนาะไอ้ด้วยเลยเว้นตาเลยคนน่ะขันซาเมย์เป่าตัวเลยดีดีโฟนเสียบีเปลี่ยวเลยตัวเดียวเว้นตาปีที่เลยจ้าร์เลยสิ่งที่เขาจีนูเลยเขาติงกี้เว้นเส้นชื่อย
ောင်းမြောင်းများစွာအများကြီးဖွင့်နိုင်ပြီးတော့ဒီတဲ့ဘက်ကလည်းတိုးတက်အောင်မြင်ပါစေစီးပွားဥစ္စာတွေတိုးတက်ပါစေလို့ဆုတောင်းပါတယ်ဝယ်ယူအားပေးတဲ့ပြည်သက်တွေအားလုံးလည်းကျမ်းမာချမ်းသာပြီးတော့ယန္တနာဥစ္စာဒီလာတိုးပွားပါစေဆုတောင်းနိုင်ပါစေနော်ယန္တနာဝင်ပြီးယန္တနာထပ်ဝင်ပါစေအဲဆုတောင်းပါဒီနေ့ဘုရားဟာလေးရောဘယ်လိုသင်တာမင်းလဲရန်လှန်နေတာရောင်တော့ရောင်ထွက်သွားပြီလေဒါလည်းရောင်ထွက်သွားတယ်ယန္တနာတစ်ခုကလူတယောက်ကိုပို့ပြီးတာဟိုပါပေါ့အလှကိုအလှရောဂုံရောပို့တက်စေတာဟုတ်တယ်ယန္တနာဆိုတာရှိရင်တစားမရှိရင်ဝန်းစာဆိုတော့အဲ့ပြည့်စုတာကောင်းပါလေယန္တနာအဲ့ဒီဒီဇိုင်းအပေါ်မှာအမီလေးပေါ့လိုလေးတခြားလေးတွေတွေ့ရတယ်ကိုယ်တိုင်ကြိုက်တဲ့အရာလေးတွေရောကိုယ်တိုင်ရောစိတ်ကူးညီပြီးရတာအော်ဒီဇိုင်းတွေကတော့အများကြီးပဲအားလုံးတော့စိတ်ကူးညီစရာတွေပဲเนาะကျွန်တော်တို့ဒီနေ့ဒါလေးတွေဝေးရတယ်ဦးပြီးတော့ကြိုက်တော့မချွတ်ချင်တော့ဘူးအမားဦးပဲဘာလဲဘယ်လိုပြောရမလဲတော့မသိဘူး discount နဲ့ HP နဲ့ဝေးရအောင်ဟုတ်တယ်ချစ်တဲ့ပြည်သက်အားလုံးခုလိုမျိုးအပေးတွေကျေးဇူးအများကြီးတင်ပါတယ်မဆိုချစ်တဲ့ရောကိုရဲ့ကိုချစ်တဲ့သူရောပြည်သိင်းကိုချစ်တဲ့လူတွေအားလုံးနောက်လည်းအားပေးပါလို့ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ဒီနေ့เนาะကျွန်တော်တို့ဒီတင်ကြီးဝင်းစင်ရွှေနာဆိုင်မှာကျွန်တော်တို့ဒီပွဲလေးကို promotion ပွဲလေးရောကျွန်တော်တို့လက်ဝဲရန္နာ fashion show ပွဲလေးရောကြီးစုအားပေးတဲ့ MC ကနေအားပေးတဲ့ပြည်သက်တွေရောဒီမှာတပြည်လုံးမှာရှိတဲ့ပြည်သက်တွေအားလုံးသူပဲကျေးဇူးတင်ပါတယ်ပြည်သက်တွေရောအားပေးတဲ့သူတွေရောဒီတင်ကြီးဝင်းဆိုင်ပိုင်ရှင်မမားနဲ့မိသားစုများအားလုံးစေချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေဆန္ဒနဲ့ပွားနေတစ်ထက်တည်းချပြစီဝါဥစ္စာဒီလေတိုးတက်အောင်မြင်ကြပါစေလို့ကျွန်တော်ဆုမွန်ခေါ်တောင်းပါတယ်ဗျာအားလုံးဆုတောင်းပါတယ်မင်္ဂလာပါ